မြန်မာနိုင်ငံကနေပြည်ပနိုင်ငံတွေကိုတရားဝင်လုပ်သားဆေးလွှတ်တဲ့စနစ်ဘာတွေရှိနေလဲကျမတို့မြန်မာနိုင်ငံကနေဆိုရင်ထိုင်းမလေးရှားကိုရီးယားဂျပန်စတဲ့နိုင်ငံ18နိုင်ငံကိုတရားဝင်အလုပ်သွားလုပ်ဖို့အစိုးရကခွင့်ပြုထားပါတယ်ဒါပေမဲ့နိုင်ငံတွေအလိုက်မတူညီတဲ့တရားဝင်လုပ်သားဆေးလွှတ်တဲ့စနစ်ပုံစံတွေရှိနေပါတယ်အဲ့ဒီစနစ်တွေနဲ့ပတ်သက်လို့အားနည်းချက်အားပါချက်တွေအကြောင်းကိုရေကြီးယာကဒီတစ်ပတ်နေပြည်တော်ကနေဆွေးနွေးထားပါတယ်အလုပ်သမားတွေမှာအလုပ်သမားအခွင့်အရေးရှိပါတယ်အလုပ်သမားတွေရဲ့အခွင့်အရေးကိုဆွေးနွေးဖို့ရေကြီးယာကအမြဲဆင်သင်ရှိနေပါတယ်ရှင်မင်္ဂလာပါရှင်ရေကြီးယာရဲ့ဆွေးနွေးပွဲခန်းမကနေကြိုဆိုပါရစေကျမတို့ဒီနေ့မှာဆိုလို့ရှိရင်ပိုကောင်းတဲ့လုပ်သားဆေးလွှတ်မှုစနစ်တွေဖြစ်ဖို့ဘာတွေလုပ်ဖို့လိုအပ်မလဲဆိုတာတွေကိုဆွေးနွေးဖို့အတွက်ရွှေ့ပြောင်းသွားလာပြီးတော့ပြည်ပနိုင်ငံတွေမှာအလုပ်လုပ်ပြီးတော့ပြန်လာတဲ့သူတွေပြည်ပနိုင်ငံရခြားကိုသွားပြီးတော့အလုပ်လုပ်ဖို့ပြင်ဆင်နေတဲ့သူတွေရွှေ့ပြောင်းအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူတွေအဲ့ဒါအပြင်ရွှေ့ပြောင်းအလုပ်သမားတွေရဲ့မိသားစုဝင်တွေကျမတို့ဥဆောင်ဆွေးနွေးမဲ့ဆရာဆရာမတွေအားလုံးဖိတ်ခေါ်ထားပါတယ်အခုလူတွေလည်းစုံနေကြပြီဆိုတော့ကျမတို့ရဲ့ဒီနေ့ဆွေးနွေးပွဲကိုစတင်ပါပြီရှင်ဆိုတော့ကျမတို့ပထမဦးဆုံးဒီနေ့ဆွေးနွေးပွဲကိုတက်ရောက်လာတဲ့ဧည့်သည်တော်တွေကိုကျမတို့ဥဆောင်ဆွေးနွေးသွားမယ့်ဆရာဆရာမတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်ဟိုဘက်ဆုံးမှာထိုင်နေတာကတော့ဆရာဦးကျော်ထင်ကျော်ပါဆရာကတော့မြန်မာနိုင်ငံပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEAF ရဲ့ဗဟိုအလုပ်မှုဆောင်ဖြစ်ပါတယ်ကျမတို့ဆရာဘေးမှာဆိုရင်တော့မက်ဝေနှင်းပူပါအမားကတော့ပြည်ပဆိုင်ရာအလုပ်သမားရေးရာအဖွဲ့ ILO ကအာဆီယံဒေသအတွင်းရွှေ့ပြောင်းသွားလာမှုဆိုင်ရာသုံးပွင့်ဆိုင်စီမံချက်ရဲ့အမျိုးသားစီမံကိန်းညှိနှိုင်းမှုပါကျမတို့တတိယမြောက်ခုံမှာထိုင်နေရကတော့ကိုကျော်မြင့်ပါရှင်မြန်မာနိုင်ငံအလုပ်သမားသမဂ္ဂများအဖွဲ့ချုပ် CTUM ရဲ့ရွှေ့ပြောင်းအလုပ်သမားဌာနလက်ထောက်ဌာနမှုဖြစ်ပါတယ်ကျမတို့ဒီဘက်အစွန်ဆုံးဘေးကပ်ရမှာထိုင်နေရကတော့ဆရာဦးဝင်းရှိန်ပါရှင်ဆရာကတော့အလုပ်သမားလူမှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအလုပ်သမားညွှန်ကြားရေးဦးစီးဌာနညွှန်ကြားရေးမှုချုပ်ဖြစ်ပါတယ်ရှင်ဆိုတော့ဆရာဆရာမတို့အားလုံးပဲဒီနေ့ဆွေးနွေးပွဲကိုတက်လာပေးတာကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဒီနေ့မှာကျမတို့ဆွေးနွေးသွားမယ့်အကြောင်းအရာဆိုလို့ရှင်ဒီပြည်ပကိုပိုကောင်းတဲ့လုပ်သားဆေးလွှတ်မှုစနစ်တွေဖြစ်ဖို့အတွက်ဘာတွေလိုအပ်မလဲစနစ်တွေမှာဘလို့အားနည်းချက်အားသာချက်တွေရှိနေမလဲဆိုတော့စပြီးတော့မဆွေးနွေးခင်မှာအရင်ဆုံးကျမတို့မြန်မာနိုင်ငံကနေပြီးတော့ပြည်ပဘယ်နိုင်ငံတွေကိုတရားဝင်သွားပြီးတော့အလုပ်လုပ်လို့ရလဲနောက်ပြီးတော့ကျမတို့မြန်မာတွေပြည်ပကဘယ်နိုင်ငံတွေမှာအများဆုံးသွားရောက်ပြီးတော့အလုပ်လုပ်နေကြလဲဆိုတာတွေကိုစုစည်းထားတဲ့ဗီဒီယိုလေးတစ်ခုကိုကျမအရင်ဆုံးစပြီးတော့ဖွင့်ပြပေးခြင်းပါတယ်ရှင်အားလုံးပဲဒီဘက်က TV ကိုကြည့်ပေးကြပါသက်ဆိုင်ရာနိုင်ငံအစိုးရတွေနဲ့နှစ်နိုင်ငံကြားသဘောတူညီချက်တွေထားရှိပြီးတရားဝင်လုပ်သားဆေးလို့ဖို့မြန်မာနိုင်ငံအစိုးရကနေခွင့်ပြုထားပါတယ်။နိုင်ငံလိုက်သတ်မှတ်ထားတဲ့နည်းလမ်းတွေနဲ့အညီလုပ်သားဆေးလို့ခွင့်ပြုထားတာပါ။လက်ရှိတရားဝင်လုပ်သားဆေးလို့ရမှာတော့ပုဂ္ဂလိကအေဂျင်စီတွေကနေတဆင့်ဆေးလို့ခွင့်ပြုထားသလိုအစိုးရရဲ့အစီအစဉ်နဲ့လည်းလုပ်သားဆေးလို့နေပါတယ်။တရားဝင်လုပ်သားဆေးလို့ဖို့နိုင်ငံပေါင်း18နိုင်ငံခွင့်ပြုထားပြီးထိုင်းမလေးရှားစင်ကာပူကိုရီးယားဂျပန်စတဲ့နိုင်ငံတွေကိုမြန်မာလုပ်သားတွေအများဆုံးတွားရောက်အလုပ်လုပ်ကိုင်နေကြပါတယ်2014ခုနှစ်ကကောက်ယူခဲ့တဲ့လူဦးရေနဲ့အိမ်အကြောင်းအရာတကောင်စီရဲ့ကိန်းဂဏန်းတွေအရမြန်မာနိုင်ငံကနေပြည်ပနိုင်ငံတွေမှာရွှေ့ပြောင်းနေထိုင်သူပေါင်း4.25 တန်းရှိပါတယ်အဲ့လိုတွားရောက်ရမှာထိုင်းနိုင်ငံကို80%ရာခိုင်နှုန်းမလေးရှားနိုင်ငံကို15%ရာခိုင်နှုန်းစင်ကာပူနိုင်ငံနဲ့တရုတ်နိုင်ငံတွေကို4%ရာခိုင်နှုန်းစီရောက်ရှိနေကြပြီး10%ရာခိုင်နှုန်းတွေကတော့အခြားသောနိုင်ငံတွေကိုရောက်ရှိနေကြတာပါရွှေ့ပြောင်းသွားလာခြင်းဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ရဲ့ကိန်းဂဏန်းတွေမှာတော့2016ခုနှစ်အထိမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုရွှေ့ပြောင်းနေထိုင်သူ3 သန်းကျော်ရှိတယ်လို့ခန့်မှန်းထားပါတယ်ကျမတို့မြန်မာနိုင်ငံကနေပြီးတော့ပြည်ပကိုသွားပြီးတော့ရွှေ့ပြောင်းအလုပ်လုပ်ကင်ကြမယ်ဆိုလို့ရှိရင်တော့စနစ်တွေကအမျိုးမျိုးရှိပါတယ်ဒီကိုရီးယားကိုဆိုလို့ရှိရင် G2G လို့ခေါ်တဲ့အစိုးရချင်းချိတ်ဆက်ပြီးတော့သွားလို့ရတယ်နောက်ပြီးတော့ဒီမလေးရှားကိုဆိုလို့ရှိရင် Work Permit နဲ့သွားလို့ရတယ်ဒီထိုင်းကိုဆိုလို့ရှိရင် MOU နဲ့သွားလို့ရတယ်အဲ့ဒါအပြင်ဒီနိုင်ငံဖြတ်ကျော်ပြီးတော့တရားဝင်သွားပြီးတော့အလုပ်လုပ်လို့ရတဲ့စနစ်တွေလည်းရှိပါတယ်ဆိုတော့ကျမမြန်မာနိုင်ငံကနေပြီးတော့ဒီနိုင်ငံရဲ့ခြားကိုသွားပြီးတော့အလုပ်လုပ်ကြတဲ့နေရာမှာအိမ်နီးချင်းထိုင်းနိုင်ငံကတော့အများဆုံးသွားကြတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဆိုတော့ကျမတို့ဒီနေ့ဆွေးနွေးပွဲထဲမှာဆိုလို့ရှိရင်လည်းထိုင်းကိုသွားခဲ့ဘူးတဲ့သူတွေထိုင်းသွားဖို့ပြင်ဆင်နေတဲ့သူတွေလည်းပါပါတယ်ဆိုတော့အဲ့ဒီဘက်ကဆွေးနွေးချက်တွေသူတို့ရဲ့ပြဿနာအခက်အခဲတွေဘာတွေရှိနေလဲဆိုတော့ဘက်ကိုကျမတို့အရင်ဆုံးသွားခြင်းပါတယ်ရှင်ဆိုတော့ဆွေးနွေးပေးမဲ့သူတွေအရင်ဆုံးလက်ထောင်ပြီးတော့ကျမတို့အချက်ပြပေးပါအောင်ဘယ်သူတွေစပြီးတော့ဆွေးနွေးပေးနိုင်မလဲမသိဘူးရှင်ဟုတ်ကဲ့မြန်မာနိုင်ငံကနေပြီးတော့မှပြည်ပကိုတွားရောက်ရွှေ့ပြောင်းလုပ်ကိုင်တဲ့အလုပ်သမားတွေမှာတချို့အဆင်ပြေတာရှိသလိုအများစုကအဆင်မပြေတာတွေတွေ့ရှိရပါတယ်အဆင်မပြေတဲ့အခါမှာထိုင်းနိုင်ငံမှာပိုပြီးအဆင်မပြေတာတွေတွေ့ရပါတယ်အဲ့ဒီအဆင်မပြေတဲ့အကြောင်းကိုကျွန်တော်တို့တေချာလေ့လာတော့အလုပ်ရှင်နဲ့အလုပ်သမားကြားမှာအဓိကကြတဲ့စာချုပ်ဖြစ်ပါတယ်အဲ့ဒီစာချုပ်ဟာအလုပ်ရှင်နဲ့အလုပ်သမားတွေရဲ့အဓိကအသက်ဖြစ်ပါတယ်အဲ့ဒီစာချုပ်ဟာလုံးဝ
လက်ရှိသွာလာနေကြတဲ့အလုပ်သမားတွေမှာအသက်မဝင်ပါဘူးဒီစာချုပ်ကိုအများစုအလုပ်သမားတွေရဲ့လက်ထဲကို agency တွေကလွှဲပြောင်းပြီးတော့မှစာချုပ်မိတ္တူတမှုကိုပေးထားတာလည်းမတွေ့ရှိရပါဘူးခင်ဗျတချို့ဆိုလို့ရှိရင်တော့ရရှိတယ်တချို့ကမရရှိကြဘူးအဲ့ဒီမှာသူတို့ရပိုင်ခွင့်အခွင့်အရေးတွေသူတို့နစ်နာနေတာတွေကိုသူတို့မသိတဲ့အတွက်ပြည်ပနိုင်ငံကိုရောက်တဲ့အခါမှာသူတို့ရဲ့အခွင့်အရေးတွေချိုးဖောက်နေတာကိုသူတို့ကိုယ်တိုင်မသိရဘဲနဲ့ဒုက္ခတွေလှလှကြီးခံစားနေရတယ်ပေါ့ဒီအပေါ်မှာဒီစာချုပ်မပေးတာရဲ့အလုပ်ရှင်နဲ့အလုပ်သမားကြားမှာတာဝန်ခံပေးတဲ့ agency တွေကတာဝန်မယူပေးတာရဲ့တက်ဆိုင်ရာလူချင်းမင်းများအနေနဲ့ဘလို့များဆက်လက်ပြီးကောင်းအောင်စီမံဆောင်ရွက်မယ်ဆိုတာလေးကိုသိချင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါရှင်ဆိုတော့ကျမတို့ agency ဘက်ကဆရာဦးကျော်တင်ကျော်မေးချင်ပါတယ်ရှင်ဆိုတော့ဒီလိုပြဿနာတွေဖြစ်နေရတာကဘယ်သူတွေရဲ့အားနည်းချက်ကြောင့်လို့ဖြစ်မလဲရှင်ဒီအစိုးရဝန်ကြီးဌာနပိုင်းကစစ်ဆေးဆောင်ရွက်မှုအားနည်းလို့လားဒါမှမဟုတ် MOEAF တို့လိုပဲအဖွဲ့အစည်းတွေကစစ်ဆေးဆောင်ရွက်မှုအားနည်းတာကြောင့်လားဘာကြောင့်ဖြစ်ရလဲရှင်အဲ့တော့ထိုင်းကိုသွားတဲ့အလုပ်သမားတွေအခုတော်တော်များများကျွန်တော်တို့ကိုယ်တိုင်လည်းဝင်သွားရောက်ပြီးဖြည့်ရှင်းမှုတွေဆိုတော့ခက်တာကအခုဒီအလုပ်သမားတွေကမသွားခင်နေရတယ်ကျွန်တော်တို့ကဒီမြောက်တကုံပင်လုံးမှာအလုပ်သမားဦးစီးဝန်ကြီးဌာနကနေပြီးတော့ဦးစီးပြီးတော့စာချုပ်ချုပ်ပေးတယ်အဲ့ဒီအချိန်တွေကနံပါတ်1ကဟိုမှာရှိတဲ့တက်ဆိုင်ရာဆက်တွေ့ရမယ့်ပုံကိုပေါ့ဥပမာထိုင်းမှာဆိုတန်အလုပ်သမားတန်ရှိ9ယောက်တောင်ရှိတယ်နောက်ပြီးတော့ MOEF ရုံးခွဲရှိတယ်နောက် agency ရှိတယ်တခုဟိုမှာပြဿနာဖြစ်လာပြီဆိုရင်နံပါတ်1ထိုင်းအလုပ်သမားတန်ရှိကိုအကြောင်းကြားလို့ရတယ်ထိုင်းအလုပ်သမားတန်ရှိ9ယောက်စလုံးကလည်းတယောက်မှအငြိမ်နေရတာမဟုတ်အဲ့ဒီကိစ္စတွေအကုန်လုံးဖြေရှင်းနေတာဖြစ်တယ်နောက်နံပါတ်2က agency သက်ဆိုင်ရာ agency ကိုလိုက်ဆက်သွယ်လို့ရတယ် agency ကအကယ်၍အကြောင်းကြောင့်ဆက်သွယ်လို့မရဘူးဆိုရင်ထိုင်းမှာကျွန်တော်တို့ MOEF ရုံးခွဲရှိတယ်ဆက်သွယ်လို့ရတယ်အဲ့လိုမဆက်သွယ်ဘဲနဲ့မိမိသဘောနဲ့မိမိထွက်သွားပြီးတော့မှဒီပြင်အဖွဲ့အစည်းရောက်သွားပြီးမှပြဿနာတက်ရင်ကျွန်တော်တို့ကအင်ပလန်ဖြေရှင်းရခက်ပါတယ်အခုသူတို့သွားပြီးတော့ဒီဟာကိုပြောလို့လုံသမားဆိုင်ရှိကအခုဆိုရင်ပို့ပြီးတော့ကျွန်တော်တို့စီကံပို့တင်းကျပ်တယ်ကလန်တိုင်တာနဲ့သူကအဲ့လုံသမားဆိုင်ရှိကစားထုတ်ပြီးတော့ဒီ agency ကိုအခုချင်းလာရှင်းဘယ်နေရာအတွင်းမှာဒီအမှုကိုဖြေရှင်းပြီးကြောင်းပြန်စာတင်ရတယ်မတင်ဘူးဆိုကျွန်တော်ကအရေးယူခံရတယ်ဆိုတော့အခုနည်းနည်းလေးတော့လွဲနေတာပေါ့နော်ဟုတ်ကဲ့အဓိကဘာလဲဆိုတော့တန်ရာရှိ9ယောက်ရှိတယ်ဒါပေမဲ့တချို့ကတန်ရာရှိတွေလည်း9ယောက်ထင်းနေတာတကယ်တမ်းဖြန့်ကျက်ပြီးတော့မလုပ်နိုင်ဘူးဆိုရအနေနဲ့မတက်နိုင်သေးတဲ့ခြေနေမှာအခု agency တွေလွှဲထားတယ်ဆိုရင်တော့ agency တွေပို့တဲ့အလုပ်သမားတွေရှိတဲ့နေရာကိုဟလာရှောင်းတခင်ဝင်ရောက်စစ်ဆေးတာနော်အစိုးရရဲ့တာဝန်ရှိတဲ့သူတွေကိုယ်တိုင်ကသေချာစနစ်တကျသွားရောက်မေးမြန်းတာမျိုးနော်အလုပ်သမားကြီးလုပ်နေတဲ့အဖွဲ့အစည်းတွေမှာစနစ်တကျသွားရောက်လေ့လာပြီး data ချက်လက်တွေကိုမေးတာအပြန်အလှန်ဆွေးနွေးတာမျိုးတွေလုပ်စေချင်ပါတယ်ခင်ဗျာတာယာရှိ9ယောက်ထင်တယ်မဖြန့်ကျက်ပါဘူးဒါကိုလက်ခံတယ်တိုးတော့တာရှိ9ယောက်ဒီပါပဲလေဆွာရှိတဲ့တော့ကိုလိုအေဂျင်စီတွေပေါ်ဆောင်တာရှိတယ်နောက်ထိုင်းဒီဝီဒါကိုလိုချိန်မိတာဆက်သွယ်လို့ရပါတယ်ထိုင်းဒီဂျီနဲ့ကိုလည်းအများစကားပြောပြပါတယ်ပြီးထိုင်းလာဝကဖြစ်စီလို့ရှိရင်ကိုကထိုင်းဒီကိုလှမ်းကြောင်းကြတယ်နောက်မှတာမကြီးရှိတယ်ကိုဆရာမြန်မာတာမကြီးကွန်ထရိုးပါလို့ဆိုတာကိုကတာကြီးလည်းကိုကအကြောင်းကြားပါတယ်ပြီးလို့ရှိတော့လည်းပေါင်းဆက်လို့တဲ့ဖွင့်လည်းကိုကချိတ်ဆက်ဆောင်ပြီးတာရှိတူစားကိုအဓိကတို့ခရီးပြောချင်တာပေါ့နော်ဖုန်းနံပါတ်မှတ်ထားပါစသွားတဲ့ကတာကြီးဖုန်းနံပါတ်ကိုလုံးပါပြီလေမှတ်သားခိုင်းတာတယ်မှန်တယ်တာချင်းကောက်တဲ့ကို3သားတမ5သားကျိုးလို့ပါပြီလေလွှမ်းချင်မှခက်ပါတယ်တော့ခက်တော့ဘူးပါပြီလေကိုကတက်ဆိုင်ထားနေပူအောင်ဆောင်ပေးလို့ရှိပါတယ်ဒါလေးကိုပြောပြချင်ပါတယ်နော်ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ကျေးဇူးပါရှင်ဆိုတော့ကျမတို့မတ်ပို့ကိုလည်းမေးချင်ပါတယ်ရှင်မတ်ဝင်းနှင်းပို့စောစောကအကိုဆွေးနွေးသွားတယ်ပေါ့နော်ဒီလိုမျိုးဒီရွှေပြောင်းလို့သမားတွေသွားလောက်ကြပြီဆိုလို့ရှိရင်ဆက်ရောက်နိုင်ငံထွက်ခွာနိုင်ငံတွေရှိကြရဲပေါ့နော်ဆိုတဲ့အခါကျတော့ဒီလိုမျိုးနှစ်ဖက်နိုင်ငံနှစ်ဖက်ကမျှတတနဲ့မူဝါဒတွေချမှတ်ဖို့အတွက်ကဘယ်လောက်များအရေးကြီးလဲရှင်ပုံမှန်မဟုတ်တဲ့လမ်းကြောင်းနဲ့အများကြီးသွားထားကြတဲ့အလေးအထားကရှိတယ်ဒီပုံမှန်လမ်းကြောင်းတရားဝင်လမ်းကြောင်းနဲ့သွားဖို့ဖွင့်ထားတဲ့နေရာမှာ passport တွေပေါ့နော်တခြားအထောက်အထားတွေအများကြီးလိုတယ်ကျမတို့အစိုးရဘက်ကတော့အများကြီးပေါ့နော်ဒီနိုင်ငံသားစီစဉ်မှုလုပ်ပြီးတော့ခုန CI နေထုတ်ပြီးတဲ့လမ်းကြောင်းတွေလုပ်ထားပေးပေမဲ့လွန်ခဲ့တဲ့နှစ်20 30ခရက်ရောက်နေတဲ့သူတွေအတွက်ကြတော့ကိုယ့်နိုင်ငံကိုပြန်လာဖို့ရန်လည်းအခက်အခဲရှိတယ်ဟိုဘက်နိုင်ငံမှာခုနပြောတဲ့ဒီပုံမှန်ပေါ့နော်တရားဝင်အလုပ်သမားဖြစ်လာဖို့လည်းအခက်အခဲရှိတယ်ဆိုတာကိုကျမတို့တွေ့ရပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါမအခုဒီကျမတို့မြန်မာနိုင်ငံကနေပြီးတော့လက်ရှိကျင့်သုံးနေတဲ့ပြည်ပကိုလှုပ်သားတရားဝင်ဆင်းလွတ်တဲ့စနစ်တွေနဲ့ပတ်သက်ပြီးတော့အားနည်းချက်အားသာချက်တွေအကြောင်းကိုဒီရွှေပြောင်းလို့တမအရေးကူညီဆောင်ရွက်ပေးနေသူတွေကသုံးသပ်ပြထားတာရှိပါတယ်အဲ့ဒီဗီဒီယိုဖိုင်ကိုကျမအခုပဲဖွင့်ပြပေးပါတယ်ရှင်မြန်မာပြည်တွင်းကနေပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်မှုတွေဟာ1990ပြည့်နှစ်တွေကရှိခဲ့တာပါဒီလိုရွှေပြောင်းလုပ်ကိုင်ရမှာတရားဝင်လမ်းကြောင်းကသွားတာတွေရှိသလိုတရားဝင်မဟုတ်တဲ့လမ်းကြောင်းကနေသွားရောက်တာတွေလည်းရှိနေခဲ့ပါတယ်အ
လုတ်သမားဝင်ကြီးဌာနကနေထိုင်းနိုင်ငံကို MOU စနစ်နဲ့မြန်မာလုပ်သားတွေတရားဝင်စေလွှတ်မှုကိုတော့2010ခုနှစ်ကစတင်ခဲ့ပါတယ်။အခုဆိုရင်တော့အစိုးရကပြည်ပနိုင်ငံပေါင်း18နိုင်ငံကိုတရားဝင်တွားရောက်အလုပ်လုပ်ကိုင်ခွင့်ပြုထားပါတယ်။တရားဝင်သွားတဲ့အခါမှာစာရွက်စာတမ်းတွေအချက်လက်တွေစုံလင်လင်နဲ့သွားရတယ်။နောက်ပြီးတော့မှဒီအလုပ်ရှင်ရဲ့အချက်လက်တွေလည်းသိရတဲ့အခါမှာပြဿနာတစ်စုံတစ်ရာရှိခဲ့တယ်ဆိုလို့ရှိရင်ပေါ့နော်။အလုပ်ရှင်ရဲ့အချက်လက်တွေကိုသိတဲ့အတွက်ကြောင့်မို့လို့အလုပ်ရှင်ကပြန်ပြီးတော့မှဖြည့်ရှင်းပေးတာမျိုးတွေပေါ့နော်။အဲ့ဒါတွေကကျွန်တော်တို့အားသာချက်အနေနဲ့ကျွန်တော်တို့တွေ့ရပါတယ်။အားနည်းချက်အနေနဲ့ကကြတော့ကျမတို့ဒီထုတ်ထားတဲ့ဥပဒေအမိန့်ကြော်ညာစာတွေကကောင်းတယ်ပေါ့နော်ကောင်းတာတွေတွေ့ရတယ်ဒါပေမဲ့လည်းတရားဥပဒေစိုးမိုးမှုအပိုင်းမှာကြတော့ကျမတို့အားနည်းနေတာကိုတွေ့ရတယ်ပေါ့နော် agency တွေကိုစီးကျက်မှုအပိုင်းပေါ့နော်အရေးယူမှုအပိုင်းတွေမှာလည်းအားနည်းတာကိုတွေ့ရတယ်နောက်တစ်ခုကကြတော့ကျမတို့ demand လို့ခေါ်တဲ့အလုပ်ခေါ်စာကိုလည်းစီစဉ်မှုအားနည်းတယ်ပေါ့နော်နောက်ပြီးတော့မှ agency တွေကိုလည်းဒီအာမခံကြီးထားတာမျိုးမရှိတာကလည်းအဲ့ဒါကျမတို့အားနည်းချက်အနေနဲ့ကိုကျမတို့တွေ့ရပါတယ်ရှင်ဒီလိုမျိုးပြည်ပနိုင်ငံတွေကိုတရားဝင်သွားရောက်လုပ်ကိုင်တဲ့အခါမှာအဆင်ပြေတဲ့သူတွေရှိသလိုအဆင်မပြေသူတွေလည်းအများကြီးရှိနေပါတယ်တရားဝင်လမ်းကြောင်းသွားလဲသွားအကုန်လုံးစားရအဆင်ပြေရလေကာကွယ်မှုတွေလည်းအကုန်ရှိရပေါ့နော်စာချုပ်မှာလည်းညီမတို့ဒီ electronic ပဲပေါ့နော်ကိုလုံးရမယ့်လုပ်တွေလည်းရှင်းပြသွားတယ်ဟိုလည်းရောက်လဲရအောင်ကိုလုံးရတဲ့လုပ်ကလည်းအဲ့ဒီလုပ်ပဲပေါ့နော်သူတို့ပြောတဲ့လုပ်ပဲညီမတို့လုပ်ရတယ်တရားဝင်ဆိုတော့ကြတော့အခက်အခဲတော့မရှိပါဘူးကုမ္ပဏီက agency ကပို့ပေးလိုက်တာနဲ့ဒီဘက်ကိုရောက်တဲ့အခါမှာအလုံးနဲ့ဒီဘက်ကသူတို့ပို့ပေးလိုက်တဲ့အချက်လက်နဲ့စာချုပ်ပါအချက်လက်တွေနဲ့မတူညီတဲ့ခါကျတော့အရန်ကိုဒုက္ခရောက်တယ်ဒီရောက်မှကိုကအပေါင်းအသင်းပြန်ရှာအတိမိတ်ဆွေနဲ့ကိုတီဘူးတဲ့လူတွေကိုဆက်သွယ်ပြီးတော့အခုညီတောင်းပြီးကျွန်တော်တို့ကအဲ့လိုမျိုးနေရတာဖြစ်တယ်အခု MOU စနစ်နဲ့တက်လာပြီးမှလုံးဝအဆင်မပြေဘူးပေါ့နော်ကျွန်တော်တို့ကအဲ့လိုမျိုးဒီလိုဖြစ်ရတဲ့ကြောင့်အလုပ်သမားဝင်ကြီးဌာနအနေနဲ့ပြည်ပကိုလုပ်သားပို့ဆောင်နေတဲ့ agency တွေကိုစီကံတင်ချက်ခဲ့ပြီးတော့တရားမဝင်လုပ်ကိုင်နေတဲ့ agency တွေကိုလည်းနာမည်ပြစည်ရင်းထည့်သွင်းကြေညာခဲ့ပါတယ်ဒါအပြင်အလုပ်သမားရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအနေနဲ့လည်းအသိပညာပေးလှုပ်ဆောင်မှုတွေကိုအရင်ကထက်ပိုပြီးတော့လှုပ်ဆောင်လာခဲ့ကြပါတယ်အလုပ်သမားဝင်ကြီးဌာနနဲ့အလုပ်အကိုင် agency တွေအနေနဲ့တစ်ဖက်ဆိုင်ရောက်နိုင်ငံတွေရဲ့လုပ်သားလိုအပ်ချက်ရှိမရှိကိုလေ့လာဖို့လိုအပ်ပြီးတော့တွားရောက်အလုပ်လုပ်ကိုင်နေတဲ့နိုင်ငံသားတွေရဲ့အလုပ်သမားအခွင့်အရေးအပြည့်အဝရရှိဖို့ကိုလည်းကာကွယ်ပေးဖို့လိုအပ်နေပါတယ်ဟုတ်ကဲ့ပါဆိုတော့ဆရာဦးကျော်ထင်ကျော်ရှင်အခုကျမတို့ထိုင်းနိုင်ငံကိုဆိုလို့ရှိရင်တွားတဲ့သူတွေကလည်းများတော့ဒီလိုမျိုးအခက်အခဲပြဿနာတွေကတော့ထိုင်းနိုင်ငံနဲ့ပတ်သက်တဲ့စနစ်မှာပိုများနေတာပေါ့နော်။ဆိုတော့ဒီ MOU စနစ်ကအားသာချက်လည်းရှိတယ်။ဒါပေမဲ့အားနည်းချက်အနေနဲ့ဆိုလို့ရှိရင်လည်းဒီပွဲစားပြဿနာအရန်ကိုကြီးမားမနေဘူးလားရှင်။ဆိုတော့ဆရာတို့လို MOEAF အနေနဲ့ရောဒီပွဲစားပြဿနာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုများကင်တွယ်ဖြေရှင်းနေရလဲ။ဒီအခက်အခဲပြဿနာဘယ်လောက်များကြီးမားနေလဲရှင်။ပွဲစားပြဿနာကိုဘယ်လိုဖြေရှင်းမလဲဆိုရင်ပွဲစားကတကယ်တော့တရားဝင်အရေးယူရမှာပြည်ထောင်ရေးဝန်ကြီးဌာနရဲ့တာဝန်ပြကျွန်တော်တို့ကတော့ဒီဟာကိုဖော်ထုတ်ပေးတယ်ကျွန်တော်ကနောက်ကိုဝန်ကြီးဌာနကိုကျွန်တော်တင်ပြပေးတယ်ဆိုတော့ဒီဟာနဲ့ဝန်ကြီးဌာနတစ်ဆင့်လမ်းညွှန်မှုနဲ့အမှုဖွင့်လာရအများကြီးပဲအများကြီးရှိတာပေါ့နော်ဒါပွဲစားကပျောက်ဖို့ဆိုတာသွားမဲ့လုပ်သားတွေကလည်းဒီဟာကို agency တွေဒီလောက်ရှိနေပါတယ်ရုံးခွဲတွေအများကြီးရှိတယ်အဲ့ဒီမှာတရားဝင် agency license တွေရှိတယ်နာမည်တွေရှိတယ်အဲ့ဒီကိုတိုက်ရိုက်ဆက်သွယ်တဲ့အခါဒီပြဿနာတွေအများကြီးကျော်သွားနေတယ်အဲ့ဒီစနစ်ကိုအခုတည်းသူတို့နားမလည်သေးတာအဲ့ဒီပြဿနာပါဟုတ်ကဲ့ကိုကျော်မြင့်ရှင်ဆရာဦးကျော်ထင်ကျော်ကလည်းပြောသွားတယ်နေကိုစလဲနဲ့ပွဲစားနဲ့ရှိရပေါ့နော်ဒါပေမဲ့တာမန်ပြည်သူတယောက်အနေနဲ့ဒါကတော့နေကိုစလဲပါဒါကတော့ပွဲစားပါဆိုတာခွဲခြားသိမြင်ဖို့တဲ့သူတို့ကခက်ခဲမှုတွေရှိနေရပေါ့ဒါဘာကြောင့်များလဲရှင်ကျွန်တော်တို့ဥပမာအဖြစ်ကျွန်တော်တို့ CDUN ရွှေ့ပြောင်းလုပ်သမားဌာနအနေနဲ့2019ခုနှစ်တည်းမှာလာရောက်တိုင်ကြားအကူအညီလာတောင်းတဲ့အမှုပေါင်းက189မှုရှိတယ်ပတ်စံပေးလိုက်ပြီးတော့အလုံးမရတဲ့အမှုပေါင်းကလက်တိုင်တာ84မှုရှိတယ်ဒီအမှုတွေဖြစ်ကြရတာအဓိကကကျွန်တော်ခုနကပြောခဲ့သလိုရွှေ့ပြောင်းလုပ်သမားတွေတည်င်းချက်လက်ရယူမှုအားနည်းတာတော့ကောင်းလက်လန်းပြီးသွားတော့ရှိဒါပေမဲ့အဓိကပြဿနာက agency ပါဝန်ကြီးဌာနကထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေရှိပါတယ် agency ဒီပွဲစားကလက်အပ်တဲ့အလုပ်သမားကိုလက်မခံရဘူးဆိုတာဝန်ကြီးဌာနထုတ်ပြန်ထားတာ3ချိန်လုံးမှာပါပါတယ်ဟုတ်ကဲ့သူတို့ဒီအလုပ်သမားကိုပွဲစားကလက်တွင်းတဲ့အလုပ်သမားကိုလက်မခံဘူးဆိုရင်ကျွန်တော်တို့ဒီ84မှုလာတရားအောင်မရှိဘူးဒါကျွန်တော်တို့ဒီလာတဲ့အမှုပဲရှိသေးတယ်ကျွန်တော်တို့ဒီမလာဘဲနဲ့အဆက်အသွယ်မရှိပဲဒုက္ခရောက်တဲ့အလုပ်သမားတွေအများကြီးရှိတယ်ဆိုတော့ကျွန်တော်ပြောချင်တာကဒီအမှုတွေနည်းသွားရအောင် agency အနေနဲ့
တရားမဝင်ပွဲစားကလက်ကပ်တဲ့အလုပ်သမားကိုလက်မခံပါနဲ့လို့ကျွန်တော်တို့ထပ်ပြီးတော့တောင်းဆိုခြင်းတယ်ဝန်ကြီးဌာနအနေနဲ့လည်းဒါကိုအချိရောက်စွာအရေးယူပေးဖို့တောင်းဆိုခြင်းတယ်ဟုတ်ကဲ့ဆိုတော့ကျမတို့ဆရာဆွေးနွေးသွားတဲ့အချိန်တွင်းမှာပဲဒီအကိုနှစ်ယောက်ကလက်ထောင်ထားပါတယ်ဆိုတော့ကျမမျက်မှန်နဲ့အကိုကအရင်ဆုံးလက်ထောင်တာပါဆိုတော့နှစ်ယောက်စလုံးပြောခွင့်ပေးပါမယ်ဒါပေမဲ့ဒီမျက်မှန်နဲ့အကိုအရင်ဆုံးဆွေးနွေးချက်ကိုယူပါမယ်ရှင်ဟုတ်တကယ်တော့ရွှေပြောင်းလို့ဒီမှာလုပ်တဲ့နေရာဒေသတွေကကျတော့ကျေးလက်နေပြည်သူတွေဖြစ်တယ်ကျေးလက်နေပြည်သူတွေကကျတော့ဘာဖြစ်လို့ပွဲစားကိုယုံလဲနောက်ပြလို့ရှိရင်ဘာဖြစ်လို့ဒီလိုမျိုးစနစ်တွေနဲ့အမှားအယွင်းတွေနဲ့တွားလဲဆိုလို့ရှိရင်တို့ကအဓိက information မရလို့ပဲသတင်းချက်လက်မရလို့ပဲအဲ့တော့သတင်းချက်လက်ကိုပေးဖို့ကကျတော့ကျွန်တော်တို့ဒီသတင်းချက်လက်တွေသိဖို့ကကျတော့ဘလို့မှလက်လန်းမမီဘူးလက်လန်းမမီတဲ့အတွက်အစိုးရအနေနဲ့ရောဒီလိုမျိုးအလုပ်သမားတွေအဲ့လိုထပ်မဖြစ်အောင်ပေါ့အဲ့လိုသတင်းချက်လက်တွေကိုဘလို့မျိုးနောက်ထပ်ဒီလိုမျိုးထပ်မဖြစ်အောင်ဖြန့်ဝေပေးဖို့ရှိလဲနောက်ပြီးတော့အခုလက်ရှိရောဘလို့မျိုးလုပ်ငန်းစဉ်တွေနဲ့ဆောင်ရွက်နေလဲပေါ့ကျေးလက်နေပြည်သူတွေကိုယ်တိုင်သိရှိတဲ့ information ပေါ့သတင်းချက်လက်တွေရနိုင်အောင်ဘလို့မျိုးတွေလှုပ်ဆောင်နေလဲဆိုတာသိချင်တယ်မျိုးဟုတ်โอเคဖြည့်ပေးမယ်เนาะ website လွှင့်ထားတာရှိတယ်ဝင်းဌာန website www.mo.gov.mm နောက်တစ်ခုက Safe Migration ဟလာเนาะ Facebook page ရှိတယ်နောက်က Gross မှာ Calling Center ရှိတယ်เนาะနေပြည်တော်မှာ3လုံးရှိတယ်366ကို43383183 185เนาะနောက်ကရန်ကုန်မှာ4လုံးရှိတယ်เนาะ65338ကို65318ခုနောက်တစ်ခါနေပြည်တော်မှာ2လုံးရှိတယ်43384324အချိန်မျိုးကိုလို့ဆက်သွယ်လို့ရတယ်เนาะအားတကြတော့ရှိတယ်တန်တန်ကလို့ကိုလို့ရုပ်တွေမလွှမ်းချုံဘူးတားကိုဝင်ခံတယ်ရုံးမောကခုနပြောကြလို့ပေါ့နော်ဟလာ100ကျော်ပဲရှိတယ်တန်တန်ကလို့မှာမြို့နယ်ပေါ်330ရှိတယ်ဒါတော့နားလည်ပေးပါနော်အဲ့တော့ခင်ဗျားတို့ကျွန်တော်တိုင်းနယ်ဆက်သွယ်ပါမြို့နယ်ဆက်သွယ်ပါခုနပြောခဲ့တဲ့နော် complaint center အချိန်ချင်းဖုန်းဆက်ပါဒါကျွန်တော်တင်ပြပေးပါမယ်နော်ကျေးဇူးတင်ပါတယ်လို့ကိုရမင်းကျွန်တော်ရဲ့အတွေ့အကြုံကဆိုကျွန်တော်အခုထိုင်းနယ်စပ်မြောက်ရီမြို့မှာကျွန်တော်agency ပေါင်းကျွန်တော်တို့အားလုံး30နီးပါးရဲ့ပြဿနာကိုကျွန်တော်ဖြေရှင်းပေးလိုက်ရတယ်အဲ့ထဲမှာနင့်နာကြီးတွေထိုက်တဲ့နင့်နာကြီးတွေကိုကျွန်တော်တို့ညှိနှိုင်းပြီးတော့ဟိုဆောင်ရွက်ပေးလိုက်ရတာရှိတယ်အဲ့ဒီပိုင်းမှာဆိုမြန်မာ agency တွေပဲလာတယ်မြန်မာ agency တွေရော်ွားတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ထိုင်း agency တွေတယောက်မှလာရောက်တာဝန်ယူမှုတာဝန်ခံမှုရှိတာမရှိဘူးမြန်မာ agency တွေဘက်ကလည်းဒိုင်တာတွေကိုယ်တိုင်ထိုင်း agency ကိုဖုံးရဲမဆက်ရဲတာတွေတွေ့ရတယ်အဲ့တော့ကျွန်တော်တို့ဒီထိုင်း agency တွေကိုကျွန်တော်တို့ခက်ခဲတွေဖြစ်သွားတဲ့အခါမှာကျွန်တော်တို့အားလုံးပူးပေါင်းဖြည့်ရှင်းပေးဖို့ဒီထိုင်း agency တို့မြန်မာဆိုရဘက်ကဘယ်လိုမျိုးကျွန်တော်တို့ဒီကျွန်တော်တို့အမိန့်အာဏာနဲ့ကျွန်တော်တို့ခေါ်ယူလို့ရလဲကျွန်တော်ပူးပေါင်းပါဝင်ဖို့ဘယ်လိုဖြည့်ရှင်းလို့ရလဲဆိုတာကိုကျွန်တော်တစ်ချက်မေးခြင်းနဲ့မြန်မာ agency အနေနဲ့တကယ်ပဲဒီလိုတွေခက်ခဲနေလားဘာတွေဖြစ်နေလဲရှင်မှန်ပါတယ်သူပြောတာဟိုကိုရဲမင်းပြောတဲ့အတိုင်းပဲအမှန်ပါပဲဟိုမှာပြဿနာတစ်ခုပြီးပြီဆိုရင်တော့ဟိုဗမာ agency ကတော့ဝန်ကြီးဌာနအရေးယူမှကြောက်တာဟိုဆိုတော့ဟိုဖြစ်တာနဲ့ပိတ်တာဟိုဆိုတော့ဟိုကို license လေးအတွက်ပြေးပြီးတော့ဆောင်းရတာပေါ့ကျွန်တော်မြင်တာတော့ထိုင်းလုပ်ငန်းရှင်တွေထိုင်းငါးစန်းတွေဘက်ကဥပဒေကိုအများကြီးချိုးဖောက်တာတွေတွေ့တယ်အားနည်းချက်တွေအများကြီးရှိတယ်အဲ့ဒါကတော့ဒီနိုင်ငံအစိုးရချင်းလားပြောဒီကြီးတော့သွားပြီးဆွေးနွေးတဲ့အခါမှာဒါတွေဆွေးနွေးပြီးတော့ပြန်ပြီးပြုပြင်ရမှာပေါ့နော်ကျမတို့ဒီမှာထိုင်းကို MOU စနစ်နဲ့တရားဝင်သွားဖို့အတွက်ပြင်ဆင်နေတဲ့သူတွေသူတို့ကြုံတွေ့နေရတဲ့အတွေ့အကြုံတွေကိုပြောပြထားတဲ့ဗီဒီယိုလေးတစ်ခုကိုကျမတို့ရေးကြည့်အဖွဲ့သားတွေကစူးစီးထားတာရှိပါတယ်ရှင်အဲ့ဗီဒီယိုကိုကျမနဲ့အတူတူကြည့်ကြရအောင်ပါရှင်နော်အခုကညီမထိုင်းအောင်သွားဖို့လုပ်တာပေါ့နော်18သိန်းနဲ့ပေါ့ရတယ်ပေါ့လက်များနဲ့အောင်တော့ညီမတို့ရန်ကုန်လိုက်တက်လာပြီးတော့သူတို့စာချုပ်ချုပ်ပေးမယ်ဆိုပြီးတော့ပင်လုံခမ်းမရှိရောက်တော့ညနေပိုင်းရောက်တော့စာချုပ်ချုပ်ပြတော့ပတ်စံလိန်သွားပြီဆိုလို့ပြောလို့အခုညီမတို့ကြာနာပေါ့ပြောမယ်ဆိုဒီလောက်တိအုံတို့ရုံပို့ပေးပါမယ်ဆိုတော့ကျွန်တော်တို့အုံတို့ရုံကိုသိန်းခွဲတဲ့ဒီ passport တွေပဲတက်ရိုက်ပြီးတော့ပါတော့သွားရမယ်ဆိုတော့ကျွန်တော်ထောက်ပါတော့ရန်ကုန်မှာ3ညလောက်အဲ့လိုက်ရရောက်ဒီကိုသူပို့ပေးရောက်ဒီပို့ပေးတော့ရောက်ဒီမှာလည်းစောက်လိုက်ရတယ်အများအကြာကြီးပဲ1လလောက်စောက်လိုက်ရသူလိန်သွားတာမှတိမှကျုပ်ရပြန်ရောက်လာရန်ကုန်ပြန်ရောက်လာရန်ကုန်ပြန်ရောက်လာတော့သူ့ရုံးခန်းတကြီးတော့လူကတယောက်မရှိတော့ရုံးခန်းတော့ချက်ပေးပါတယ်သူကကျွန်တော်အမိုင်ဘာဆိုဘာမှကိုမရှင်းပြတာဟောကျွန်တော်တို့ကလည်းမရှိလို့သွားခြင်းလို့ဆိုပြီးတော့အဲ့လိုမျိုးလောက်လိုက်တာလည်းရှိရမှာကျွန်တော်တို့ပို့မယ်ဆိုပြီးတော့ပတ်စံ9သိန်းနဲ့7တောင်တောက်တယ်ကျွန်တော်လည်းသူ့ကိုယုံကြည်လို့ပတ်စံပေးလိုက်တယ်မှာအဲ့ဒါကျွန်တော်တို့မပို့နဲ့ပြန်ရန်ကုန်9ကောက်ချင်းနဲ့စာအုပ်သွားလုပ်ပြီးတော့ပွဲစားကပြောတယ်1လလောက်ပဲစောင့်မို့ဒီမှာစာအုပ်လုပ်ပြီးနဲ့အပေါ်မှာသူစာရောက်တွေပါတတိစာရောက်တွေပါလုပ်ပြီးတော့ခေါ်မယ်အခုချိန်ဒီဟိုနေ့သွားရမယ်ဒီနေ့သွားရမယ်နဲ့သူကအဲ့လိုချိန်ပြီးတော့လောက်ထားတယ်အခုတည်းဒီကအဆက်အသွယ်မလို့တော့ဆက်ရွက်တိုင်းမဖြစ်တာတွေနင်းငနေရနှစမရတာတွေရကြီးဖြောက်တောက်ဖြစ်တာတွေဒါကြီးကြုံတော့ခက်ခဲရှိရတယ်စာချုပ်ထဲမှာတနင်္ဂနွေနေ့ရက်နှစရမယ်ဆင်းလို့ချင်းနှစရမယ်မရဘူးကျွန်တော်ဘေးထွက်မယ်ဆိုပတ်စပို့ရိုင်းမပေးဘူးအားကြောင့်မို့ကိုတို့လမ်းပြီးတော့အကြောင်းကြားသူတို့အကြောင်းကြားတော့အခုလာဖြည့်ရှင်းပေးမယ်သူမရောက်မလာခဲ့ဘူးသူဒီဘက်ကနောက်နေ့ရက်လာခဲ့မယ်နောက်နေ့ကျရင်လာခဲ့မယ်ဆိုပြီးတော့လောက်ရောက်မလာခဲ့ဘူး agency ဘူးလေဟုတ်ကဲ့ပါ
ဒါတော့ကျမတို့ထိုင်းနိုင်ငံကို MOU စနစ်နဲ့သွားဖို့စူးစမ်းနေတဲ့သူတွေသူတို့ကြုံတွေ့ရတဲ့အတွေ့အကြုံတွေကိုပြောပြထားတာရင်းဖွင့်ထားတာပါအခုဒီဘက်ညာဘက်ဒုတိယမြောက်ကအကိုကတစ်ချိန်လုံးလက်ထောင်ထားပါတယ်ဟုတ်ကဲ့ကျွန်တော်တို့ကထိုင်းနယ်ပဲအချိန်ကုန်နေတော့လေတခြားနိုင်ငံတွေရဲ့ကောင်းတဲ့နိုင်ငံတွေကိုလည်းဖွင့်ပေးသင့်ပါတယ်ကျွန်တော်တို့ agency တွေဘက်ကလည်းရှာဖွေအလုပ်ရှာဖွေပေးနိုင်တဲ့အဆင့်မြင့်တဲ့နိုင်ငံတွေတင်ထားတာရှိတယ်ဥပမာ Europe ဘက်တွေတင်ထားတာရှိတယ်ထိုင်ဝမ်တို့လည်းတင်ထားတာရှိတယ်အဲ့လိုမျိုးနိုင်ငံတွေကိုကျွန်တော်တို့ကနေပြီးတော့စွန့်စားပြီးတော့မှာပေါ့နော်ဒါအစိုးရအနေနဲ့လည်းတေချာစီစစ်ပြီးတော့မှလွှတ်ပေးနိုင်ရင်လည်းပိုကောင်းတယ်နောက်တော့မလေးရှားဆိုတာကဟိုရင်တော့ဆိုမလေးရှားအများဆုံးပို့ကြတာပြဿနာတိတ်မရှိဘူးထိုင်းမှာပဲဘာလို့များနေလဲဆိုတာကျွန်တော်ပြန်ကြည့်ရမယ်နိုင်ငံအဝမ်းမှာဟိုအရန်ပေါက်ပွားနေတဲ့ပွဲစားတွေကိုလည်းနှိမ်နှင်းဖို့လိုတယ်နှိမ်နှင်းဖို့လိုတာကလည်းကျွန်တော်ဒါပြည်လဲအလုပ်ပါလူကုန်တားရဲ့ဥပဒေကိုတေချာပြင်ဆင်ပြီးတော့မှစနစ်တကျလုပ်ပေးနိုင်တယ်ဆိုတော့ဒါတွေအဆင်ပြေသွားမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ထိုင်းနိုင်ငံကိုတရားဝင် MOU စနစ်နဲ့ဘဏ်ခဲမှာရှိတဲ့ဗတ်မြစ်ဆိုင်ပြိုးရေးလုပ်ငန်းနဲ့တရားဝင်ဝါရောက်စာချုပ်ချုပ်လုပ်ကိုင်ခဲ့ပါတယ်ရှင်ထိုင်းနိုင်ငံကိုရောက်တော့သမီးတို့အဲ့စာချုပ်ထုတ်တဲ့နေရာကိုမပို့ဘဲနဲ့ငကောက်ပထုံမှာရှိတဲ့အလုံးမရှိလှုပ်ရှားပွေပေးတဲ့အလုံးရှာပွေရုံကိုပို့ပေးခဲ့ပါတယ်ရှင်အဲ့ရုံမှာသမီးတို့15ရက်နေခဲ့ရတယ်အဲ့15ရက်မှာလည်းအဲ့စာရုပ်စာမပြည့်စုံလို့ဆိုပြီးတော့သမီးတို့ကိုဘယ်လုံးရုံမှာလက်မခံတဲ့အတွက်အဲ့လှုပ်ရှားပွေရုံကနေသမီးတို့ကို agency တန်ပြန်အပ်လိုက်ပါတယ်agency ကနေပြီးတော့သမီးတို့ကိုအခန်းတစ်ခန်းမှာထားတယ်9ရက်ထမင်းကျွေးထားပြီးတော့နောက်ပိုင်းကျတော့ငါနင်တို့ကိုထမင်းကျွေးမထားနိုင်တော့ဘူးနင်တို့သိရှိရနင်တို့သွားတော့နင်တို့ကလှုပ်ရှားတော့ဆိုပြီးသမီးတို့ကိုမောင်းထုတ်ပါတယ်သမီးတို့အဲ့မှာလှုပ်ဆောင်နဲ့3လကြာခဲ့တယ်အဲ့မှာစားဖို့တောက်ရေးခက်ခဲဖြစ်တဲ့အတွက်ရွာကနေပြီးတော့ပတ်စံလှမ်းมาပါရှင်အဲ့ဒီမှာ agency ကသမီးတို့ဘာမှလည်းတောင်းယူမပေးဘူးအလုံးလည်းမရှိဘူးအလုံးမရှိဘဲနဲ့သမီးတို့ကိုခေါ်လာတယ်လို့ဖြစ်နေပါတယ်ရှင်MOU နဲ့တက်မဲ့သူတွေသမီးတို့လိုခက်ခဲမဖြစ်အောင်ပေါ့နော်အဲ့ MOU စနစ်ကိုတခြားလေးစစ်ဆေးပေးသင့်ပါတယ်ရှင်လူကြီးမင်းတို့အနေနဲ့စီစဉ်ဆောင်ရွက်ပေးသင့်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါရှင်ဟုတ်ဖြည်းဖြည်းပြောပြမယ်နော်ဟုတ်ပြည်ပစစ်ရဲလောပတ်သက်ပြီးတော့1999ခုနှစ်ပြည်ပအလုပ်ကိုင်ဆိုင်ဥပဒေရှိပါတယ်နောက်တစ်ခုကနော် MOU ရဲ့အဖွဲ့ချုပ်ကလာပြည်ပအလုပ်ကိုင်ကျိုးတော်လိုင်းတဲ့ agency တွေလက်နက်မဲ့စီမီစီကန်2014ခုနှစ်အမြင့်ကျော်တာရှိပါတယ်ဒီတိုင်းပဲဆက်တော့ဆောင်းလည်းရှိပါတယ်ခုနသမီးဦးနာပြောခဲ့တဲ့ဖြစ်စဉ်ပေါ့ဒါဆရာစိတ်မကောင်းပါဘူးသမီးလိုဖြစ်ကြလို့ရှိရင်ဆေလွတ်တဲ့ agency ကိုဆက်သွယ်ပါသူ့မှာအဓိကတောင်းရှိတာပဲပြီးကျွန်တော်တို့ကနော်လက်ခံတဲ့ထိုင်းဘက်ကအလို့ရှင်ဒါကျွန်တော်တို့ထိုင်းဒီကိုကျွန်တော်တို့ပြောခဲ့ပါလေဒါအေးယူမှာဖြစ်ပါတယ်လုံသွားကြတဲ့တောင်းရှိတယ်ကြောင်ဦးတာပြောတဲ့ဘာဖြစ်လဲတရင်ဆွေးကြတယ်မှာတရင်ရအောင်မေးပါဆွေမျိုးမေးတငယ်ချင်းကိုမေးနော်ရိုးနေကိုမေးရိုးတွေကိုရဲဝင်ဆက်တယ်ပါဆိုတော့ကျမတို့အရှေ့ပိုင်းမှာဒီ MOU နဲ့ထိုင်းကိစ္စဆွေးနွေးသွားတာကြီးတော်တော်လေးများသွားပြီဒီနေ့ဆွေးနွေးပွဲတက်ရောက်လာတဲ့ဧည့်သည်တွေမှာဆိုလို့ရှိရင်မလေးရှားကိုရီးယားသွားဖို့ပြင်ဆင်နေတဲ့သူတွေလည်းပါတယ်ဆိုတော့အဲ့ဒီဘက်ကဆွေးနွေးချက်တွေကိုကျမတို့အလှည့်ပေးမယ်နော်ဘယ်သူတွေများရှိမလဲမသိဘူးရှင်ဟုတ်EBA ကအမဘေးစနစ်ပြလောသားခွင့်မျိုးစနစ်လို့ပြောတတ်ပြီးမယ်လေတကယ်လည်းတွေ့ခေါ်တဲ့အခါမှာတော့အဲ့ခွန်နမဆော်တဲ့ရန်ကုန်ဘက်ကဖောင်တွေကအရင်ရောက်နေပြီးတော့ကျွန်တော်ခွန်နမနောက်ကြတဲ့မန်နေဖောင်တွေကနောက်မှရောက်နေပါတယ်အဲကြောင့်မို့လို့လောသားခွင့်မျိုးစနစ်ကအမဘေးစနစ်နဲ့ခေါ်တာလားလုပ်ငန်းအဲ့ခွန်နမအစင်တိုင်းခေါ်လာဆိုတော့လေပွင့်လင်းမြင်သာပြောပြပေးသေးချင်ပါတယ်တကယ်ခေါ်နိုင်မဲ့လူတွေပဲအောင်ပေးပါလို့တိုက်တွန်းချင်ပါတယ်အဲဆိုအောင်ပြီးတော့မသွားတဲ့လူတွေကတကယ်ရအောင်နေတာပါတယ်အချိန်တွေရောငွေတွေရောရအောင်ကုန်တာပါတယ်ဆရာပဲတိုက်ရိုက်ဖြေပေးပါရတယ်တမီးရတယ်ကိုရီးယားစနစ်ကသားတို့ကအကောင်းဆုံးပဲအမှတစ်ခုပဲရှိတယ်နော်ဆရာပြောကြတာရန်ကုန်ကမလို့နော်နေရမလို့မဆိုင်ဘူးလို့ဆိုလာစစ်တာကိုရီးယား subject နဲ့စစ်တယ်နော်အောင်လို့ရှိရင်အောင်စင်းကိုပါတယ်သူတို့ဒါဆရာတို့ပို့ပေးလိုက်တာအောင်မတ်နိုင်သူတို့ဒါကိုစီတာအလုပ်ခေါ်တဲ့ခါမှာသားတို့စာပေလုပ်ငန်းရှိတယ်ကိုထုတ်လုပ်ငန်းရှိတယ်သူတို့စီမှာခေါ်တဲ့နိုင်ငံမှာ16နိုင်ငံလောက်ရှိတယ်နေ့စဉ်သူကကိုရာပြောင်းလဲနေတာတောက်တီးထားမိလိမ့်မယ်ပြီးရတဲ့ကဆရာတို့စီသူတို့မခေါ်ဘူးလို့သားရဲ့လက်ကျန်ရှိလို့ဒီနေ့မှာခေါ်ဖို့ရှိတယ်ဒါပေမဲ့သူဆရာတို့တရားဝင်အကြောင်းမကြားသေးဘူးဆရာတို့လည်းသူတို့စီအများအကြောင်းကြားနေတာရှိတယ်နော်ဒီမှာ EBS ကတာဝန်ခံဆရာတို့ရန်ကုန်မှာရှိတဲ့ဒုဆောင် EBS တာဝန်ခံလေအဲ့တော့ဒါတော့တားလို့မပူပါဒုဆောင်နော်ဟုတ်နောက်ထပ်ကိုရီးယားဖက်သွားမဲ့သူဘယ်သူများရှိမှတခါတည်းဆွေးနွေးချက်ကျမတို့နားထောင်ပါမယ်နော်ဟုတ်ဆရာကျွန်တော်တို့အခုဆိုရင်73ကြိမ်စာမေးပွဲကျင်းပမယ်လို့လည်းကျွန်တော်တို့သိထားရပါတယ်ကျွန်တော်တို့12ကြိမ်တော့အကြောင်းသားအောင်မြင်တဲ့အကြောင်းသားဦးရေ9000ကျော်ရှိပါတယ်ပထမတစ်နှစ်အတွင်းမှာ3000ကျော်ဦးရေလောက်ရောက်ပြီးတော့9000ကျော်လောက်ကျွန်တော်တို့ကြန့်ရှိနေပါသေးတယ်ဒီနောက်တစ်နှစ်အတွင်းမှာအဲ့ဒီ9000ကျော်ဦးရေကိုကောင်းအောင်ခေါ်နိုင်ပြီဆိုတာတော့မသေးချာတော့ပါဘူးခင်ဗျအဲ့တော့ကြံနေတဲ့ကျောင်းသားဦးရေတွေအတွက်နင့်နာမှုကိုဘယ်လိုမျိုးစဉ်းစားပေးလဲဆိုတော့လည်းကျွန်တော်တို့သိချင်ပါတယ်ခင်ဗျအဲ့ဒါပါ तू ကခေါ်ရအလို့ရှာကိုရီးယားလေကွာဒါဆရာတို့မဟုတ်ဘူးဒါရယ်နော်ဆရာတို့သူတို့အများအားပြောတယ်မလို့ထားပါတော့1000မို့လို့ရတာ
ဖြေရ4000လောက်ရှိတယ်တို့ဆရာကလေးအဲ့လိုဒီမျိုးကိုကြီးအားပါအဲ့လိုဆရာတို့ပြောတာနော်တို့များများခေါ်ပေးဒါပေမဲ့ဒါသူတို့စီမှာနိုင်ငံလိုက်ရှိတယ်ဥစ္စာပေါ့ဒါကိုသူတို့ဆရာတို့ပြောလို့မရဘူးတခုပဲရှိတယ်ဆရာတို့လူမျိုးတွေကိုသူသဘောကျတယ်ပြောတယ်ဆရာလည်းဆွေးနွေးမှုပါတယ်သဘောကျရင်ဗဇက်နဲ့သဘောမကျတယ်ပို့ခေါ်လို့ပြောတယ်ဆရာဒီလောက်ဒီဆရာပြောတာပါဆိုတော့ကျမတို့အခုကိုရီးယားနဲ့ထိုင်းတော့ပြီးသွားပြီပေါ့နော်ဆိုတော့မလေးရှားဘက်ကဒီမလေးရှားကိုသွားဖို့ပြင်နေတဲ့သူတွေမလေးရှားသွားပြီးတော့ပြန်လာတဲ့သူတွေသူတို့ရဲ့အခက်အခဲအတွေ့အကြုံတွေကျမတို့မကြားရသေးဘူးเนาะဆိုတော့သူတို့ဘက်ကိုအလှည့်ပေးခြင်းပါတယ်ဆိုတော့မလေးရှားဘက်ကကြုံတွေ့ရတဲ့အတွေ့အကြုံတွေဆွေးနွေးမဲ့သူများရှိမလားမသိဘူးဘယ်သူများရှိမလဲရှင်အလုတ်သမားတရားဝင် MOU နဲ့သွားတယ်အလုတ်ယုံထဲမှာဝင်ဖမ်းတယ်ဝင်ဖမ်းပြီးတော့ CI နဲ့တောင်ပြန်လို့မရဘဲနဲ့အောက်လမ်းပြန်လာရမယ့်အခြေအနေအထိကိုရောက်နေတာတွေလည်းရှိတယ်တက်ဆိုင်ရာတန်ယုံနဲ့လည်းကျွန်တော်မလေးရှားတန်ယုံနဲ့လည်းဆက်သွယ်ပြီးတော့ကူညီပေးနေတာရှိတယ်ဒါပေမဲ့ဟိုဘက်ကဥပဒေအရရဲမှတ်တမ်းဖြစ်လို့ဒီပြန်ဝင်လို့မရဘူးဆိုတဲ့ဟာမျိုးတွေရှိနေတာတွေလည်းရှိတယ်ပေါ့2019မှာ agency နှစ်ခုကိုရာသက်ပံပိတ်လိုက်ပါတယ်ဒါပေမဲ့အဲ့ဒီ agency နှစ်ခုကဟိုလိန်လည်သွားတဲ့အလုပ်သမားက800ကျော်လောက်ရှိတယ်အဲ့တော့ဟိုဘက်မှာဒီ agency ကိုစေလွတ်ဟိုဒါအလုပ်ခေါ်ဖို့အတွက် demand တွေရလဲတက်ဆိုင်ရာတန်ရာရှိရထိုးပေးနေတယ်ထွက်လာတဲ့ demand တွေကိုလည်းဒီမှာစာချုပ်ဆွေးဆိုခွင့်ပေးနေတယ်ဒါပေမဲ့စေလို့မရှိဘူးဒါပေမဲ့အဲ့ဒါတွေကလည်းဘာကြောင့်ထပ်ပေးနေတာလဲပေါ့အမှန်တန်ကောင်းတဲ့ဘေးကမှာကျေးဇူးတင်ပါတယ်နော် agency ရဲ့ deposit တွေအားလုံးသိတဲ့အတိုင်းပဲအရင်တော့350ပဲမတ်လစပြီးတော့နော် U agency ဒီ350ဒါမတ်လပြီးသွင်းဖို့ဖြစ်ပါတယ်ထိုင်းဖို့တာ300ပါdeposit တင်ခံထားပါတယ်နော်တကယ်ကိုတို့ကထိရောက်ချင်သလားစေနာထားဖို့လိုတယ်မှန်ကန်လို့ဖို့လိုတယ်ပူအောင်ဆောင်မှုရှိဖို့လိုတယ်ဥရိနာလည်းဖို့လိုတယ်နော်မကောင်းတဲ့လူမကောင်းတဲ့လူကိုပါရဲ့ရေးရတဲ့ခါမှာထိရောက်ပူအောင်ဆောင်မှုပြောကြလို့ပါတယ်ရုပ်တင်ပါတယ်နော်โอเคဆရာဦးကျော်ထင်ကျော်ရှင်ဆောဆော agency တွေအကြောင်းလည်းပြောသွားတယ်ဆိုတော့ MOEAF ကရောဒီကိစ္စနဲ့ပတ်သက်ပြီးတော့ဗာများပြောကြများရှိမလဲဆိုတော့ agency အားလုံးကိုလည်းကျွန်တော်တို့ကဟိုမထိန်ချုံနိုင်ဘူးပေါ့နော်ဆိုတော့ဒီထဲမှာလည်းဟိုစိုးသွင်းတဲ့ agency တွေပါမယ်ကိုစီဝါကိုကြည့်ရတယ်ပါမယ်ဒါတွေကဖော်ထုတ်မှာပဲကျွန်တော်ကအရေးယူလို့ရမှာဆိုအဲ့တော့တိုင်ကြားမှုတွေရှိလာရင်တော့ကျွန်တော်တို့ချက်ချင်းဒါအရေးယူဆောင်ရွက်ပေးပါတယ်ဟုတ်ကဲ့ကျေးဇူးပါရှင်ဟုတ်ဆိုတော့ကျွန်တော်ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတွေကလည်းတော်တော်လေးကိုစုံသွားပါပြီဆိုတော့ကျမတို့နောက်ဆုံးအဆုံးသတ်အနေနဲ့ကျမတို့ရဲ့ဥဆောင်ဆွေးနွေးရဲ့ဆရာဆရာမတွေအဆုံးသတ်မေးကိုမေးချင်ပါတယ်ရှင်အဲ့ဒါတော့ကျမတို့ဒီနေ့ဆွေးနွေးပွဲပြီးတဲ့အချိန်ကနေစပြီးတော့ပိုကောင်းတဲ့လှုပ်သားစေလွတ်မှုစနစ်တွေဖြစ်ဖို့အတွက်ကိုယ့်အနေနဲ့ဆိုရှင်ဘာကနေစလုပ်မယ်လို့ထင်လဲရှင်ဒါကတော့ကျမတို့ဆရာဦးဝင်းရှိန်ကနေစပြီးပြောပြပါစီးနဲ့လို့ကန်းနဲ့လို့စနစ်ကြလို့ဒါဆိုအောင်မြင်လိမ့်မယ်ကျေးဇူးပါရှင်ဆိုတော့ကိုကျော်မြင့်အနေနဲ့ပါရှင်ကျွန်တော်တို့ကတော့အသိပညာပေးပိုင်းကိုအဓိကဦးစားပေးလုပ်ရမယ်ဝန်ကြီးဌာနကိုလည်းတောင်းဆိုကြပါတယ်ကျွန်တော်တို့လက်တွဲဆောင်ရွက်ဖို့အစဉ်သစ်ပါဟုတ်ကဲ့ရှင်ဟုတ်ဆိုတော့မတ်ဖို့အနေနဲ့ရောILOအနေနဲ့ရောဘာတွေများလုပ်မလဲရှင်အဲ့လိုနေနဲ့ကတော့ကျမတို့ကဒီဝင်ကြီးဌာနနဲ့ပူးပေါင်းပြီးတော့မှဤပညာပတ်မိုးကူညီဆောင်ရွက်ပြီးတော့မှပေါ့နော်ပုံမကောင်းမွန်တဲ့လုံသားစုဆောင်တဲ့ပေါ့နော်ဥပဒေတွေပေါ်ထွက်လာရေးကိုကျမတို့လှုံ့ဆော်နေပါတယ်နောက်တစ်ခုကကြတော့ကျမတို့ရက်ဖက်ဖွဲ့စည်းတွေလုံသမားဖွဲ့စည်းတွေပူးပေါင်းပြီးတော့မှဒီသတင်းချက်လက်တွေကိုအောက်ခြေနဲ့ပဲအထိပေါ့နော်ရရှိနိုင်ဖို့ကိုကျမတို့ဆောင်ရွက်တာတွေရှိပါတယ်နောက်တစ်ခုကကြတော့ကျမတို့ဒီအလုံသမားတွေကိုပေါ့နော်ခုနက social media နဲ့တဆင့်ပေါ့နော်ထိတွေ့ဆက်ဆံတာမျိုးတွေသတင်းချက်လက်ဖြန့်ဖြူးတာမျိုးတွေလုပ်ပါတယ်ရှင်ဟုတ်ကျေးဇူးပါဟုတ်ဆိုတော့ဆရာဦးကျော်ထင်ကျော်ရှင်ဆရာတို့ MOEAF အနေနဲ့ရောဒီအလုပ်သမားတွေကိစ္စနဲ့ပတ်သက်ရင်အများအားထိတွေ့နေလေဝန်ကြီးဌာနနဲ့လည်းအများအားကျွန်တော်တို့ကလည်းဟိုထိတွေ့ရရှိရတဲ့အတွက်လိုအပ်တာမှန်သမျှတော့ကျွန်တော်တို့ကအချိန်မီလိုက်ပြီးပြုပြင်တာပေါ့တိုးတော့လည်းအားလုံး perfect ဖြစ်တယ်ကတော့လောစီတော့မရှိသေးဘူးပေါ့လိုအပ်တာလေးတော့ရှိမှာရှိရလေးကိုပြုပြင်သွားအောင်ဒါပေမဲ့ agency တွေရဲ့ဟိုလောက်ရမယ်ဟိုကဘာဆိုတော့ပြောဆိုပဲစီးနဲ့ကန်းနဲ့မူပေါင်းထဲမှာလောက်ရမယ်နောက်တစ်ခုကကျွန်တော်အမြင်ဆုံးကတော့ကျွန်တော်စိတ်ထဲမှာရှိတာတော့ဟိုကိုချင်းစာတရားပဲဗျငါသာသူ့နေရာမှာဆိုလဲစိတ်မျိုးလေးကို agency တွေထားမယ်ဆိုရင်လုံသမားကိစ္စတွေအများကြီးပြည်နေသွားတယ်ဆိုတော့ကျမတို့ဒီနေ့မှာဆိုလို့ရှိရင်တော့ပိုကောင်းတဲ့လုံသားဆင်လွတ်မှုစနစ်တွေဖြစ်ဖို့အတွက်ဘာတွေလိုအပ်နေလဲဘယ်လိုစနစ်တွေမှာဘယ်လိုအားနည်းချက်အားသာချက်တွေရှိနေလဲဆိုတဲ့အကြောင်းအရာတွေကိုဆွေးနွေးသွားပါတယ်ဒါပေမဲ့ကျမတို့မြန်မာနိုင်ငံကနေပြီးတော့ရွှေ့ပြောင်းလုပ်သားတွေကထိုင်းနိုင်ငံကိုအများဆုံးသွားကြတဲ့အတွက်ကျမတို့ဒီနေ့ဆွေးနွေးသွားတဲ့အထက်မှာဆိုရင်တော့ထိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ပိုများနေတာပါရှင်အခု TV အစီအစဉ်ကိုကြည့်ရှုနေတဲ့သူတွေအနေနဲ့လည်းကျမတို့ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာတွေရှိရဲဆိုလို့ရှင် Facebook မှာမြန်မာလိုရေးကြည်ရလို့ရိုက်ရှာပြီးတော့လာရောက်ပြီးတော့အကြံပြုနိုင်ပါတယ်ရှင်အခု TV အစီအစဉ်ကိုကြည့်ရှုနေတဲ့သူတွေရောဒီနေ့ဆွေးနွေးပွဲထဲမှာကိုယ်တိုင်ကိုယ်ကျပါဝင်ပြီးတော့ဆွေးနွေးပေးသွားကြတဲ့သူတွေရောကျမတို့ဥဆောင်ဆွေးနွေးပေးသွားတဲ့ဆရာဆရာမတွေရောအားလုံးကျေးဇူးထူးပဲတင်ရှိပါတယ်ရှင်အလုပ်သမားတိုင်းမှာအလုပ်သမားခွင့်ရေးရှိပါတယ်အလုပ်သမားတွေရဲ့အခွင့်အရေးကိုဆွေးနွေးဖို့ရေးကြည်ရကအမြဲဆင်သင့်ရှိနေပါတယ်ရှင်